ရဝရီမြို့ပေါ်မှာရဲလျက်စစ်ထုတ်လုပ်ဖို့ရည်ရွယ်ခြင်းနဲ့တရုတ်ကုမ္ပဏီတွေရေကာတာတွေစတင်တည်ဆောက်နေပြီးဒီလိုရေကာတာတည်ဆောက်နေမှုတွေကြောင့်မြေရည်စီးဆင်းမှုကိုအဟန့်အတားဖြစ်စေသလိုမြေကြောင်းတလျှောက်တောင်ထွန်းလာမြေရည်တိမ်လာတာတွေဖြစ်ပေါ်လာနေပါတယ်။မြစ်စင်မြေကျဆင်းမှုလည်းစိုးစိုးဝါးဝါးဖြစ်လာတယ်လို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာရှင်တွေကပြောပါတယ်။ တပ်ပြင်ဒီလိုရေကာတာတွေတိစောက်တဲ့အတွက်ဒေသခံကြေးရွာတွေရေလွှမ်းဖို့မှာနဲ့လေယာလုံငန်းတွေပျက်စီးမှာကိုစိုးရိမ်နေကြပါတယ်။ဒီအေရဝတီကတော့နော်ဒီ ยัตนาฤရှိနေတယ်ဒါပြင်အီယာဝတီမြစ်အတွင်းမှာအတိုင်းအဆမရှိရွှေ့ကျင်တာတွေကြောင့်မြစ်ရေကိုညဉ့်ညမ်းလာစေပြီးမြစ်အတွင်းမှာနေထိုင်ကြတဲ့ငါးတန်အစာတောက်ကိုလည်းထိခိုက်စေတယ်ဆိုပြီးထောက်ပြပြောဆိုနေကြပါတယ်ဟိုအီယာဝတီမြစ်ဆိုအီယာဝတီမြစ်မှာရွှေတူးတယ်ရွှေတူးတဲ့ကတည်းကရွှေဖောင်းတော့မာကျူကြီးတို့စံတတ်တွေခါတယ်ဘာနဲ့ကကြတော့အဲ့ဒီအစိမ့်တောက်တွေဖြစ်တယ်စိမ့်တော
ဒီလိုလိုက်ရေးဆိုရင်ဘုံနဲ့ဘာလဲဟိုဘေးကဘေးကကြာမှာငါပိုင်ဦးရေမနေ့တုန်းကဆိုရင်ကိုယ်စေရောရှိစေရောရှိအခုဆိုဦးရေရောက်တာအခုလိုမြစ်ချောင်းပြည့်စည်မှုကိုထိန်းသိမ်းကာကွယ်ဖို့အတွက်ကမြစ်ချောင်းပေါ်မှာတိစောက်မဲ့လုတ်ကိုင်းမဲ့စီမံကိန်းတွေကို အနာပိုင်းနေနေနဲ့စနစ်တကျလေးလာသုံးသပ်ပြီးမှလှုပ်ဆောင်တဲ့လူတွေကပြောပါတယ်စီမံကိန်းဆိုတဲ့စီမံကိန်းကြီးတွေဆောက်လို့ရှိတယ်အရင်ဆုံးအခုနိုင်ငံတကာကအတိအမှတ်ပြုတဲ့เนาะစစ်တမ်းတွေလောက်ရတယ်ဒီလူမှုဝန်ကျင်အတွက်ဘယ်လိုထိခိုက်နိုင်လဲစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ဘာရလဒ်တွေရှိမလဲပတ်ဝန်းကျင်ထိန်းသိမ်းရေး ဒီတဘာဝတရားကြီးကိုဘာတွေပျက်စီးသွားနိုင်လဲဒီစီမံကိန်းတစ်ခုကိုတည်တည်ချာချာသူ့ရဲ့ထွက်တဲ့အဖြေပေါ်မှာမူတည်ပြီးတော့လုပ်တဲ့မြန်မာနိုင်ငံမှာရာသီဥတုပြောင်းလဲလာတာတဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုအားနည်းလာတွေကြောင့်နိုင်ငံရဲ့အဓိကမြစ်ကြီးတွေမြစ်ရေတွေကျဆင်းလာတာရေလမ်းကြောင်းကျတာတွေဖြစ်လာနေတဲ့အပြင်တချို့မြစ်ငယ်လေးတွေဆိုရင်တိမ်ကောမှုတွေဖြစ်လာနေပါတယ်ဒါကြ
ပညာရှင်တွေကပြောဆိုနေကြတာပါရှင်။